ကောင်းလို့မရေရွယ်ခဲ့ဘူးပါဒီလိုမျိုးလေးမထားပါဆိုတော့မများတော့မပြေပါနဲ့ချစ်သူရနောက်တစ်ခါပြင်စင်မရသေးနောက်ဆုံးပြင်းနဲ့ခွင်လွတ်ပြေပါကိုနာမင်းမရှိတဲ့အခါမနေနိုင်ပါမင်းနာလေးပြေပါ